บาลาสตยานิกากยังปีเนดิมอสมิมา NLD บาดิทักขันวิญญาณดุรีเอียต้องเนสิกาเล่เล่เอียบยาดาริบุบิโลเกวาร์กาซีคนยาจอไซเกซีจะทางจอบาวินลุยเอียต้องเคลจอบาวินเกราพิบาร์ฉันรู้มีมาในงานยี่ตัวเด็บยังเล่พูดด้วยเอ็นดีวันอย่างเด่นนี่เนี่ยลายยาวพี่รอวันอาปีเด็บปีตุเจ้าบ่ฉันรู้แค่ขันซาเจ็บย่อยมาสิเอ็นดีวันไหนมายากไหมชิมชินได้ด้วยฉันรู้แล้วจะเจ้าตัวเนี้ยกันนี่ตาในส่งนี่เนี่ยฉันรู้ลายยาวพี่รอวันอย่างปีรบ่อาปีรบ่အခုလိုအင်အားပြလှည့်လေရမှာလိုက်ကောမျိုးက NLD ထောက်ခံသူတွေလည်းလာရောက်ဝင်ရနာကိုတွေ့ရပါတယ်။လက်ရှိအနာရပါတီ NLD အစိုးရလက်ထက်မှာလမ်းတွေလျှက်စစ်မီတွေပုံမကောင်းမွန်လာတာကြောင့်ဝင်ရန်ဖြစ်တယ်လို့ဒါမဲ့ရွေးကောက်ပွဲမှာပထမဆုံးအကြိမ်မဲပေးရမယ်။လူငယ်တအူးလည်းဖြစ်တဲ့အာဗရာဟန်ကပြောပါတယ်။လမ်းတွေပုံပြီးတော့ကောင်းစစ်ပြလာတယ်။ပြီးတော့မရောက်နိုင်တဲ့လက်စစ်မီမရောက်နိုင်တဲ့တော်ကြတော်ကြားရွာကကျတော့เสียเปียมีลบไปไหนได้เปียอะกูตะลอมาปูไปรอเนี่ยนานอนาตะละสุตะละวะเนาะมีดิอ้ายยะละแก่ได้เปียလက်ရှိအစိုးရတပ်တန်းမှာ NLD ပါတီကဥဆောင်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလှုပ်ဆောင်ခဲ့တာကြောင့် NLD ပါတီကိုဆက်လက်ထောက်ခံပြီးအခြေခံဥပဒေဆက်လက်ပြင်ဆင်နိုင်မှုမျှော်လင့်ချက်နဲ့ဝန်းရံဖြစ်တယ်လို့ Rico မျိုးကဒေါ်စနာသိန်းကပြောပါတယ်2020 NLD နန်လို့ရှိရင်အမတော်စနစ်တစ်ခုကိုအမေစုတောက်ပဲပြောင်းလဲပေးနိုင်တယ်အခြေခံဥပဒေဆိုတာလေအမေစုတောက်ပဲပြင်မင်းနိုင်တယ်အမတို့ကတော့အဲ့လိုပဲအမေစုတောက်တာဒီအခြေခံဥပဒေကို2008ခုနှစ်အခြေခံဥပဒေရဲ့ပြင်ပင်းနေတယ်စနစ်တစ်ခုတည်းပြောင်းလဲနိုင်တယ်ကြားပြည်နယ်မှာလူဦးရေ3သိန်းကျော်ရှိပြီးမဲပေးခွင့်ရှိတဲ့မဲဆန္ဒရှင်2သိန်းကျော်ရှိကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကမဲဆန္ဒနဲ့34နေရာလုံးအပြည့်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်